ဒီနေ့ရန်ကုန်မြို့တော်သတင်းဆောင်ကနေတင်ဆက်ပေးမယ့်သတင်းအကြောင်းကတော့တကုံမြို့တိမြောက်ပိုင်းမြို့နယ်တွင်ဆရာဖြစ်ဒီပလိုမာအောင်လက်မှတ်ဆက်ကပ်လူရမ်းဝေးကျင်းပတဲ့သတင်းဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးတကုံမြို့တိခရိုင်တကုံမြို့တိမြောက်ပိုင်းမြို့နယ်52ရပ်ကွက်ရှိကျောင်းနိုင်ဖုန်ကြီးတင်တန်းကျောင်းတွင်တင်တန်းအမှတ်စဉ်20ဆရာဖြစ်ဒီပလိုမာအောင်လက်မှတ်ဆက်ကပ်လူရမ်းဝေးအခမ်းအနားကိုဇူလိုင်လ14ရက်မွန်းလယ်2နာရီကကျင်းပတယ်လို့သိရပါတယ်။အခမ်းအနားတွင်ကြောက်လာကြသောအပြိတ္တများကနိုင်ငံတော်တန်ခမဟာနာယကဖွဲ့ဥက္ကဋ္ဌဆရာတော်တန်လင်းမင်းကျောင်းပထမပြန်အတင်းတိုင်းပဌာနာနာယကအကမဟာပန္နိတာအကမဟာကန္နဝါစကပန္နိတာဗတ္တနာစန္ဒီမာပြည်ဝင်သားချမ်းမငါးပါးသီလခံယူဆောက်တည်ကြပါသည်အဲ့ဒီနောက်ရန်ကုန်တိုင်းဒေသကြီးဝင်ကြီးချုပ်ဦးစိုးသိန်းကသာသနာတော်ဆရာများလျှောက်ထားပါသည်ဆက်လက်ပြီးကျောင်းနိုင်ဖုန်ကြီးတင်တန်းကျောင်းကျောင်းဆရာတော်ကကျောင်းနိုင်ဖုန်ကြီးတင်တန်းအမှတ်စဉ်20မှာတင်နန်းစင်းဆရာတော်များအားတင်နန်းစင်းအောင်လက်မများဆက်ကပ်ပေးရခါအလူရှင်များကလူပဲဝိတ္ထုပစ္စည်းများဆက်ကပ်လူရင်ကြပါတယ်အဲ့ဒီနောက်နိုင်ငံတော်တန်ခမဟာနာယကအဖွဲ့ဝင်နေနေသားပရိယတ်ထိစာသင်တိုင်းမှာဆရာတော်အကမဟာပန္နိတာအကမဟာတတ္တမဇောတိကပဋ္ဌနာသူစိတ်ဓာတ်ထံမှာအနုမောဒနာတရားနာယူကရေဆက်သုံးလောက်အမျှပေးဝေကြပြီးတော့အလူရှင်များကတန်ခဒါနလူရန်ဖွယ်ရများလောင်းလူပူဇော်ကြရလို့သိရှိရပါတယ်ရှင်ဒီသတင်းကိုတော့မြင့်ကြီးကပေးပို့လာတာပါဆလာဒင်းဆက်မဲ့တဲ့ရင်ကတော့ရန်ကုန်တိုင်းဒေသကြီးအခွန်အောက်ခံမှုအထောက်အကူပြုဖွယ်ရဲ့တင်ပြဆောင်2024ချိန်မြောက်လုပ်ငန်းညှိနှိုင်းအစည်းအဝေးပြုလုပ်တဲ့တဲ့ရင်ဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးအခွန်အောက်ခံမှုအထောက်အကူပြုဖွယ်ရဲ့တင်ပြဆောင်2024ချိန်မြောက်လုပ်ငန်းညှိနှိုင်းအစည်းအဝေးအားဇူလိုင်လ13ရက်မိုးလယ်ပိုင်းကဒိုင်းဒေသကြီးဆွေရောက်ဖွယ်ရုံမင်္ဂလာခံမောင်းရင်ကျင်းပရာရန်ကုန်တိုင်းဒေသကြီးအခွန်အောက်ခံမှုအထောက်အကူပြုဖွယ်ဥက္ကဋ္ဌရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးစိုးသိန်းနဲ့အဆွေရောက်ဖွယ်ဝင်များတိုင်းဒေသကြီးအခွန်အောက်ခံမှုအထောက်အကူပြုဖွယ်ဝင်များအခွန်အခအောက်ခံမှုနှင့်သက်ဆိုင်သောတိုင်းဒေသကြီးစင်တာဝန်ရှိပုဂ္ဂိုလ်များတက်ရောက်ကြပါသည်။ရှေးဦးစွာတိုင်းဒေသကြီးအခွန်အောက်ခံမှုအထောက်အကူပြုဖွယ်ဥက္ကဋ္ဌတိုင်းဒေသကြီးဝန်ကြီးချုပ်ကအမှတ်စကားပြောကြရာနိုင်ငံတော်စီမံဥဆိုရေးကောင်စီဥက္ကဋ္ဌကအခွန်အောက်ခံမှုနှင့်ဆက်လင်းပြီးအခွန်အောက်ခံရာတွင်အခွန်အနှုန်းထားကိုတိုးမြှင့်ကောက်ခံခြင်းမပြုဘဲဥပဒေနှင့်အညီရာသင်ရာထိုက်တဲ့အခွန်အခများကောက်ခံရရှိစေရေးအတွက်တိရရကြမဲ့ဆောင်ရဲသွားရတဲ့ရခင်ရှိပြီးအခွန်နှုံထားများအတိုင်းရာသင်ရထိုက်သောနေပေအလိုက်မကြံရှင်အောင်ကောက်ခံခြင်းများကိုပြုလို့ကြမဲ့ဆောင်ရဲကြရန်လိုကြောင်းလမ်းညွန်မှာကြားတခဲ့ပြီးဖြစ်လို့တန်နေသားကြီးအတွင်ရှိသက်ဆိုင်ရာဌာနများအနေနဲ့နိုင်ငံတော်အကြီးအကဲရဲ့လမ်းညွန်မှာကြားချက်များအပေါ်ဒီဇယ်ခွန်ဥပဒေများနဲ့အညီနိုင်ငံတော်အတွက်ရာသင်ရထိုက်သောအခွန်ငွေများအားအပြေအဝရရှိစေရေးအဓိကအကောင့်ထဲပေါ်ဆောင်ရဲရသူများဖြစ်လို့ပြန်စုအစဉ်အခွန်အောက်ခံမှုအထောက်အကူပြုအဖွဲ့ရဲ့လက်ညွန်ချက်နဲ့အညီနေပင်အလိုက်အကောင့်တွေပေါ်ဆောင်ရွက်ကြရန်ပြောကြားပါရယ်။အဲ့ဒီနောက်တန်းနေသားကြီးရဲ့ဆွေရအဖွဲ့အတွင်မှဦးညီညီမင်းကအခွန်ကိစ္စအများကိုရှင်းလင်းပြောကြားပါရယ်။ဆက်လက်ပြီးရန်ကုန်တိုင်းနေသားကြီးအခွန်အောက်ခံမှုအထောက်အကူပြုအဖွဲ့တွဲဖက်အတွင်မှရန်ကုန်တိုင်းနေသားကြီးပြည်ရင်းအခွန်များဦးစီးဌာနညွှန်ကြားရေးမှူးကအခွန်ဆိုင်ရာကိစ္စအများရှင်းလင်းတင်ပြပါရယ်။အဲ့ဒီနောက်တရားဝါကြသူများကရန်ကုန်တိုင်းဒေသကြီးအခွန်အောက်ခံမှုအခြေအနေများကိုရှင်းလင်းတင်ပြကြရာတိုင်းဒေသကြီးအခွန်အောက်ခံမှုအထောက်အကူပြုဖွယ်ဥက္ကဋ္ဌရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးစိုးသိန်းကရှင်းလင်းတင်ပြချက်များနဲ့ဆက်လင်းပြီးလိုအပ်သည့်များမှာကြားဆောင်သိရပါရယ်ဒီသတင်းကိုတော့စမ်းကြောကပြပို့ထားပေးဖြစ်ပါရယ်ရှင်နောက်ဆုံးတင်ဆက်ပေးပါကတော့တိုက်ချင်းမြို့နယ်တနချောင်းတဘာဝရေပြင်အတွင်းသို့၅မြို့ဆိုင်တဲ့ဘွယ်တိုင်းဒေသကြီးဝန်ကြီးချုပ်တက်ရောက်တဲ့သတင်းဖြစ်ပါရယ်ရန်ကုန်တိုင်းဒေသကြီးတိုက်ချင်းမြို့နယ်တွင်၅တည်ရန်စာတာတူပါလာစီရန်ဧက2000မွေးမြူရေးဆောင်ရှိတနက်ချောင်းတဘာဝရေပြင်အတွင်းသို့ဇူလိုင်လ13ရက်နေ့နက်9နာရီက၅မြို့ဆိုင်တဲ့ကြောင်းသိရပါဗျ။အဲဒီလို၅မြို့ဆိုင်တဲ့ဘွယ်သူရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးချုပ်ဦးစိုးသိန်းနဲ့အစိုးရအဖွဲ့ဝင်များတိုင်းဒေသကြီးအစဉ်ဌာနဆိုင်ရာတာဝန်ရှိသူများတိုက်ကြီးခရိုင်စီမံအုပ်ချုပ်ရေးအဖွဲ့ယာယီဥက္ကဋ္ဌဒုတိယခရိုင်အုပ်ချုပ်ရေးမှူးနဲ့အဖွဲ့ဝင်များမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌနဲ့အဖွဲ့ဝင်များခရိုင်မြို့နယ်အစဉ်ဌာနဆိုင်ရာတာဝန်ရှိသူများနဲ့လူမှုရေးအသင်းအဖွဲ့များကဧက2000မွေးမြူရေးဆောင်ရှိတနက်ချောင်းတဘာဝရေပြင်တွင်သို့နှစ်လက်မအရွယ်၅သားပေါင်းငမြချင်းတသိန်းငခုံးမကြီးတသိန်းစုစုပေါင်း၅သားပေါင်း2သိန်းအား၅မြို့ဆိုင်ထေကြပါသည်။အဲဒီနောက်ရှာကုန်တိုင်းဒေသကြီးအစိုးရအဖွဲ့ဝင်းကြီးကျုံနှင့်အဖွဲ့ဝင်များဟာအဖျောက်မျိုးအဖျောက်လေးရက်ကွက်ပရုံပိတ်မြေကမ်းပေတွင် AR မြေကြီးမြင့်တက်မှုအခြေအနေမြေကမ်းကာကွယ်ရေးလုပ်ငန်းများဆောင်ရွက်ထားရှိမှုအခြေအနေစေမြောင်းမြေကမ်းပန်းတာဆောင်ရွက်ထားရှိမှုအခြေအနေတို့အားကြည့်ရှုစစ်ဆေးကသက်ဆိုင်ရာဌာနများမှတင်ပြမှုပေါ်လိုအပ်သည့်များမှာကြားပါရယ်
Salabi, Jubegan Chang Jiwa Osu, Jubegan Chang Jiwa, Megan Tanalong Jashi, Angie Kunasel Lilong A, Sam Yangi Yi, Dong Chamu Siman Kangwe Usi Tanama, Tam Yi Gwamya Akoya Tata Baby, Yang Shui be made a chain in a better look, Lua Dimia A, Pizzi Majajang Tiabari. Did the ring or Sankalia hang up people Laraba?